မင်္ဂလာပါမောင်မင်းကြီးမလေးတို့ရေမမဒီနေ့ပြပြပေးမယ်ပုံမြင်ကလေးကတော့တက္ကရိုကဆရာကြီးဆိုတဲ့ပုံမြင်ကလေးပဲဖြစ်ပါတယ်ကွယ်ဟိုးရှိရှိတော့ကဘင်းကြီးတစ်ပါးမှာအနှံ106မောလာပါတယ်တမိတော်လေးတစ်ပါးရှိတယ်ကွယ်အဲ့ဒီတမိတော်လေးရဲ့အလားဟာလူမကနဲ့တမျှလှတယ်လို့တင်စားရမလို့ပါပဲကွယ်ဘယင်ကြီးကလည်းသမီးတော်လေးကိုအရချေပြီးအရိုက်တကြီးကြီးနဲ့အလိုလိုက်အကြိုက်ဆောင်ပေးနေခဲ့တယ်။ဒီနေ့မှာတော့ဘယင်ကြီးဟာတိုင်းပြည်ရဲ့ပွင့်လင်းရှုပ်ထွေးမှုနဲ့ရင်ဆိုင်နေရတယ်။အမှုကိစ္စတွေများလွန်းလို့ကူညီဖြေရှင်းနိုင်ရန်အတွက်တက္ကရိုကဆရာကြီးကိုနှမ်းပြီးခေါ်ယူလိုက်တယ်။တက္ကရိုကဆရာကြီးလည်းနန်းတော်ရဲ့အမြန်ရောက်လာပါရောကွယ်။နန်းတော်ရဲ့ရောက်ရောက်ချင်းဘရင်သမီးတော်လေးကိုဖြုံးကနဲ့မြင်လိုက်ရတယ်ဆိုရင်ပဲနှလုံးသားတွေတုန်လှုပ်လိုချင်တတ်မှတ်မှုတွေဖြစ်ပေါ်ပြီးသမီးတော်လေးကိုသိမ့်ပချင်စိတ်တွေဖြစ်ပေါ်လာရောတဲ့ကွယ်အဲ့ဒီတော့မရရအောင်ယူမဲဆိုတဲ့စိတ်နဲ့ညံဒီညံတဲ့တွေစဉ်းစားနေပါတော့တယ်ဘရင်ကြီးနဲ့တိုင်းပြည်အရေးကြီးတွေတိုင်းပြည်ဆွေးနွေးနေရပါမယ်ဆရာကြီးရဲ့အာယုံဟာသမီးတော်လေးအပေါ်မှာရောက်နေတယ်။ဒီတော့အရှင်မင်းကြီးစဉ်းစားကရွှေနားတော်စင်ပါ။အခုလိုရှောက်တင်ရတာလဲများစွာစိတ်မကောင်းဖြစ်နေရပါတယ်။အရှင်မင်းကြီးရဲ့အကျိုးစီးပွားအသက်သာမဖြစ်မနေရှောက်တင်ထားရပါတယ်။သမီးတော်လေးဟာရုပ်ဆင်းအင်္ကာအနေနဲ့နမီမဲသမားလိုလှပနေပါမယ်။အရှင်မင်းကြီးအဖို့တော့ကျိုးစိုးမလေးတယောက်ဖြစ်နေပါတယ်။သမီးတော်ကလေးကနန်းတော်ထဲမှာဆက်ရှိနေအောင်မယ်ဆိုရင်အရှင်မင်းကြီးဟာသူ့တပားရဲ့လှုပ်ကြံတက်ဖြတ်မှုခံရပြီးကံတော်ကုန်မိခင်ညင်နေရပါတယ်။ဒီတော့မိမိရဲ့ရင်သွေးဖြစ်နေပေမဲ့ခြေမမကောင်းခြေမလက်မမကောင်းလက်မဆိုးရလို့စွန့်လို့ပြစ်ဖို့နှောင့်နှေးမနေသင့်ပါဘူး။သမီးတော်လေးအပေါ်ရက်ဆက်ရလဲမကြအောင်ရာဝင်စိတ်အိုကြီးထဲမှာစားတော့ဖွဲရာယတနာရွှေငွေတွေနဲ့အတူသမီးလေးကိုထဲ့သွင်းပြီးခင်းကာမြစ်ထဲညှောချပြစ်တင်ပါတယ်ဒါမှသာဘယင်မင်းကြီးရဲ့အသက်ပေးရန်ကင်းငြိမ်ချမ်းသာပါလိမ့်မယ်ဆိုပြီးမကောင်းတဲ့အကြံဖြင့်ရှောက်တင်လိုက်တယ်ကွယ်မင်းကြီးလည်းစိတ်ထိခိုက်ပြီးအချစ်ဆုံးသမီးတော်လည်းဖြစ်နေတာမို့အခုလိုရရက်ဆက်ဆက်စွန့်ပြစ်ရမှာကိုဝင်လင်းနေရတယ်။ဒါပေမဲ့နောက်ဆုံးမှာတော့အသက်ကြီးကြတဲ့လူသားတွေပြီးပြီးမိမိအသက်နဲ့မလဲနိုင်လာကြောင်းသမီးတော်လေးကိုလူသူမသိနိုင်တဲ့ညာချင်းအချိန်ကာလမှာရာဝင်အိုးကြီးရဲ့ထက်ကဂင်းကာမြစ်ထဲတိတ်တဆိတ်မျောချပစ်လိုက်ပါတော့တယ်။အကျန်ရှိပြီးသားဖြစ်တဲ့တက္ကရိုဆရာကြီးကလည်းသူ့တပည့်တွေကိုကြိုတင်တိတိချာချာမှာကြားလိုက်တယ်။ဒီညဂင်္ဂာမြစ်ထဲရာဝင်အိုးကြီးတလုံးမျောလာလိမ့်မယ်။အဲ့ဒါမင်းတို့ရအောင်ဆယ်ယူကြ။ရာဝင်အိုးကြီးရရင်အဖုံးကိုဘဒူးမျှဖွင့်မကြည့်ကြနဲ့။ဖွင့်ကြည့်တဲ့သူသေးတယ်မယ်။ရာဇဝင်အိုးကြီးကိုငါအထံအမြန်ယူလာရမယ်။ကံအကြောင်းတရားကစွန့်ကျင်လာပါတယ်။သမီးတော်လေးဂင်္ဂာမြစ်အတွင်းမျောနေစဉ်တိုင်းပြည်တပြည်ကမင်းသားတစ်ပါးဟာမသိမရှိကြားကြည့်တကောင်ကိုထန်းကဂင်္ဂာမြစ်အတွင်းရင်မျောပြစ်မယ်ဆိုပြီးမြစ်စိတ်ဆင်းလာခဲ့တယ်။မြစ်စိတ်ရောက်တော့မြစ်ထဲမှာရာဝင်အိုးကြီးတစ်လုံးမျောလာတာကိုတွေ့လိုက်ရတယ်။ထူးထူးဆန်းဆန်းအော်စရာဖြစ်နေရမို့ဘာရီမြန်ထဲ့လာပါလေဆိုပြီးသိကျင်စောနဲ့သွားရောက်ဆယ်ယူလိုက်တယ်။ရာဝင်အိုးကြီးအဖုံးကိုဖွင့်ကြည့်လိုက်တော့အလွန်လှပတင့်တယ်တဲ့မိမချောလေးကိုရွှေငွေရတနာအပြည့်စုံနဲ့တွေ့လိုက်ရတယ်။သူ့ထံနှကောင်းနှမျက်တွေကစောင့်ကျဉ်ပေးလိုက်တဲ့ဖူးစာဖက်လိုမှတ်ယူလိုက်တယ်။နောက်ပြီးကြားနာကြီးကိုရာဝင်အိုးကြီးရဲ့ထက်အဖုံးပိတ်ခါရေမှာဆက်မျောပေးလိုက်တယ်။တက္ကရိုဆရာကြီးရဲ့တပည့်တွေကလည်းဂင်္ဂာမြစ်ကမ်းစပ်ပေါ်ကနေရာဝင်အိုးကြီးကိုတွေ့ရတော့ဆယ်ယူလိုက်ကြတယ်။ဆရာကြီးရဲ့မှားရချက်အရရာဝင်အိုးကိုအဖုံးကိုမိသွမျှမဖွင့်ကြည့်ပဲနဲ့
Sen ya ji cha a mya ya a to be lai ja de. Ya wen o ji go myin lai ya de so yin me. Sen ya ji ha a yan pyo shin twa de. Da ba me ta ba ri shwe ma so ro. Andre ji ta khwa la ne wan ta han ma pya bu. Ya wen o ji go mi mye khan ne ya a po khan lai de. Ta ba ri byan twa ma a khan ta ga go long jong a pai lai de. Na mi me de mya chaw mon la ba de.ဘရင်သမီးတော်လေးနဲ့အခန်းထဲမှာနှစ်ယောက်ထဲချစ်မယ်ဆိုပြီးရာဝင်အိုကြီးအဖုံးကိုစွဲဖွင့်လိုက်တယ်။အဲ့ဒီအချိန်မှာဝန်ကနေထွက်ပေါ်လာတာကမိမချော်လေမဟုတ်ဘူး။မန်ဖီနေတဲ့ကြားကြီးတစ်ပါးဖြစ်တယ်။ရာဝင်အိုရဲ့ရောက်နေတဲ့ကြားကြီးဟာအသက်မသေးသေးပါဘူး။အနည်းထိုင်ကျဉ်ကျပ်ပြီးစားလောင်နေလို့ဒေါသအလွန်ထွက်နေတယ်။အနီးမှာတွေးလိုက်ရတဲ့တက္ကသိုလ်ဆရာကြီးကကြားနာခဲခဲကအတင်းဝင်ကိုက်စားတော့ပြစ်လိုက်ပါရဲ့မကောင်းတဲ့အကြံဉာဏ်တွေဖုံးအုပ်နေတဲ့ဆရာကြီးရဲ့မျိုးလုံးဆုံးဟာဝမ်းနဲ့မျက်ရင်တော့ကြောက်ွင့်မရှိခဲ့ပါဘူးစာလောင်မိုးတိတ်ဒေါသဖြစ်နေတဲ့ကြားကြီးရဲ့မန်းဆွဲရီကြားမှာမရှုမလအသက်ဆုံးရှုံးသွားခဲ့ရပါတော့တယ်မောင်လေးညီမလေးတို့ရေဒီပုံမြင်ထဲမှာကံတရားရဲ့စားကြက်ပုံကိုတွေ့မြင်နေတယ်လို့စိတ်ရင်းစိတ်ထားကောင်းမှုလည်းလိုပါတယ်။ပညာတတ်အတွေ့အကြုံရင်ဆရာကြီးတွေဖြစ်နေစေကမူမကောင်းတဲ့အကြံဉာဏ်ဝင်လာရင်အမှားတွေကိုပြုတ်လောက်လာတတ်ပါတယ်ကွ။ဒါကြောင့်မောင်လေးညီမလေးတို့လည်းမကောင်းတဲ့အကြံဉာဏ်တွေမတွေးမိပါစေနဲ့နော်။နောက်ဆင့်ကြတော့သောသားရှင်များအပေါင်းကောင်းသောနေ့လေးတစ်နေ့ကိုပိုင်ဆိုင်နိုင်ကြပါစေရှင်။